2000 FM, keeping you up to date with the latest news and current affairs from around the world. Stand by for the next program, broadcasting in Burmese. လာပါရှင်တောတာရှင်ပေါင်းချက်သေးမင်္ဂလာဖြတ်ဖြာနှင့်ပြည့်စုံတော်မူကြပါစေရှင်မြန်မာလူမျိုးစုမြန်မာအတန်းမှမြန်မာပိုင်းအစီအစဉ်များကိုရေဒီယို2000 FM 98.5 MHz မှအပတ်စဉ်တနင်္ဂနွေနေ့တိုင်းနေ့လယ်တနာရီမှနှစ်နာရီအထိထုတ်လွှင့်လျက်ရှိပါတယ်ရှင်ဒီကနေ့ကောဇာတကရေ1389ခုနှစ်တဇမုံလာစုတ်9ရက်ခရစ်တကရေ2019ခုနှစ်နိုဝင်ဘာလ12ရက်တနင်္ဂနွေနေ့ဖြစ်ပါတယ်ရှင်ဒီကနေ့အစီအစဉ်များကိုတော့ကိုမြစ်တန်ကိုသက်ဦးနှင့်ကိုဟန်ဝင်းအောင်တို့မှအစီအစဉ်တင်ဆက်သွားမှာဖြစ်ပြီးအသံပိုင်းဆိုင်ရာကိုတော့ကျမဝဝထွန်းမှအားဖြင့်ကူညီထားပါတယ်ရှင်จะมีเปลี่ยนรู้ไม่เปลี่ยนตะนกาเยจะบ้ามาติอเมยนะนาเปลี่ยนชวนชวนปิ้วผิดตุละเมยก็ซ่าได้อวยอูเนลาก็ไม่เปลี่ยนพุทธคาตะตะရှင်เนี่ยด้วยติเสร็จไปจินาก็စာရေးဆရာဂျေလာတင်ရေးသားထားတဲ့ဒေါံဆန်းစုကြည်သည်နိုင်ငံတော်၏အသက်ဖြစ်သည်တဲ့အသက်အကြောင်းပြောတော့မယ်ဆိုရင်ဆရာကြီးဦးအောင်သိန်းရဲ့စကားကိုပြန်ကြားမိပါတယ်ဘဝဆိုတာအသက်တွေနဲ့တိဆောက်ထားတာမွေးကလေးကအသက်မပါဘဲမွေးရင်အဲ့ဒါဘဝမရှိတော့ဘူးလူတယောက်အသက်ဘလောက်ရှိပြီဆိုတာသူလူဖြစ်တာနှစ်ပေါင်းဘလောက်ရှိပြီလို့ပြောတာတဲ့ဆရာကြီးရဲ့အယူအဆပေါ့အဲ့ဒီလိုပဲတကြီးပိုင်းရောက်နေပေမဲ့ရှင်ဆွဲအသက်ထက်10နှစ်လောက်အရွယ်တင်တဲ့ကာယနိပြဆရာကြီးတဦးကလည်းနေ့စဉ်ကျန်းမာရေးလိုက်စားပြီးနုပြိုနေနေတဲ့လူတယောက်အတွက်အသက်ဆိုတာကိန်းကနက်နေပါကိုကအိုရဲမထင်သရွေ့အိုမင်းချင်းကိုမေးထားလို့ရပါတယ်တဲ့အဲ့ဒီလိုအသက်နဲ့ပတ်သက်လို့ဘဝနဲ့ပတ်သက်လို့ကိုယုံကြည်ရာကိုကျွမ်းကျင်ရာနေပယ်တွေကနေကိုယ်တန်ရတန်ရအတိတ်ပဲတွေဖွင့်ကြတာတွေ့ရပါတယ်လက်ရှိကျမတို့နိုင်ငံရဲ့နိုင်ငံရေးအခြေအနေနိုင်ငံသူနိုင်ငံသားတွေရဲ့ဘဝတွေအနာဂတ်မျိုးဆက်သစ်တွေရဲ့အသက်တွေတော့ဖြင့်ကျမတို့ရဲ့ခေါင်းဆောင်ကြီးဒေါံဆန်းစုကြည်အပေါ်မှာတည်ရှိနေပါတော့တယ်ဒေါံဆန်းစုကြည်ဟာနိုင်ငံတော်ကြီးရဲ့အသက်ပါပဲဒေါံဆန်းစုကြည်အသက်ရှင်နေသေးသရွေ့ကျမတို့လိုလားတောင်းတတဲ့ဒီမိုကရေစီနိုင်ငံတော်ကြီးအတွက်ကိမီဖွံ့ဖြိုးတိုးတက်တဲ့ပြည်ထောင်စုမြန်မာနိုင်ငံတော်ကြီးဖြစ်ဖို့အတွက်မျှော်လင့်ချက်တွေရှိနေသေးတယ်ဆိုတာပါပဲ။ဘာကြောင့်လူပုဂ္ဂိုလ်တယောက်ထဲအပေါ်မှာဒီလောက်မျှော်လင့်ချက်တွေစုပုံထားနေရတာလဲလို့မေးစရာရှိပါလိမ့်မယ်။အဖြေကတော့ရှင်းပါတယ်။1962ခုနောက်ပိုင်းမြင်ခဲ့ရသမျှတိုင်းပြည်ရဲ့ခေါင်းဆောင်ဆိုသူတွေကိုလေ့လာကြည့်တဲ့အခါသူ့လောက်မြန်မာနိုင်ငံအပေါ်မှာစေတနာကြီးသူမြန်မာပြည်သူလူထုအပေါ်မှာသူ့လောက်ချစ်နိုင်တဲ့သူမတွေ့ရလို့ပါပဲကိုယ်အသက်အမျိုးကိုအပြတ်ခံပြီးမြန်မာပြည်ကိုသူချစ်ခဲ့ပေမဲ့မြန်မာပြည်ကနေသူ့အတွက်ဘာမှပြန်မယူခဲ့ဘူးသူ့အသက်ကိုရန်ရှာတဲ့အထိဒုက္ခတွေပေးခဲ့ကြသူတွေကိုလည်းဘယ်တော့မှတုံ့ပြန်ရန်ပြုတ်မဲ့စကားမပြောခဲ့သလိုနောက်တစ်ခါရန်ရှာမှလည်းသူမကြောက်ခဲ့ဘူး1988နောက်ပိုင်းမှာတော့တိုင်းပြည်ကောင်းချိုးအတွက်ဆိုရင်ဘဝတွေအသက်တွေပုံပေးပြီးချစ်ခဲ့ကြသူတွေချစ်နိုင်တဲ့သူတွေပေါ်ပေါက်လာတာတွေ့ရပေမဲ့လေကမ္ဘာကိုအရင်ပေါင်းတန်းပြီးကမ္ဘာနိုင်ငံရေးချိန်ခွင်ရှာကိုထိမ့်ညှိခြင်းအတတ်ပညာကိုတော့ဒေါံဆန်းစုကြည်လောက်ဆွမ်းဆောင်နိုင်သူဆိုလို့အယက်သားထဲမှာမရှိသလိုစစ်ဘုတ်ချုပ်တွေအထက်မှာလည်းမရှိခဲ့ပါဘူးလက်ရှိကျမတို့နိုင်ငံရဲ့ဒီမိုကရေစီခီးဟာအခုမှလမ်းစာကိုတွေ့နေရတာမှန်ပေမဲ့
အဲ့ဒီလမ်းပေါ်မတက်ရသေးတာအားလုံးစီကဒီထက်သေးချောင်းပြောရရင်တော့ NDA တောင်ချောင်းကိုဖတ်နေရတဲ့ကာလဆိုတာတော့မြေလာကမပြဲအမီပြုံးလို့မပြဲတနကာရေတဲ့ပါမတဲ့မေးမျက်နှာပြုံးရွှေရွှေပြူပြတူလာမေကစားတဲ့အရွယ်ကိုလဲလာကမပြဲအမေတာလီရခဲ့တဲ့အမေနံမီရဲ့ကိုအမေဆိုတော့တန်တာတာကဘာခွင်လုံးမူချင်းညာတခါမှကရခိုင်ပြည်နယ်ကခိုးဝင်ဘင်္ဂလီတွေအရေးမှာအမှန်တရားကိုမသိကြအောင်ဆောင်ပြီးလူခွင့်အရေးကိုအလွဲသုံးစားလုပ်နေတဲ့နိုင်ငံတကာရဲ့ဖိအားတခါမှကတိုင်းပြည်ဘာဖြစ်ဖြစ်သူတို့အာဏာရဖို့အတွက်ဆိုလူမှုတင်မြှောက်ထားတဲ့အစိုးရပြုတ်ကျရေးမှတပါတိုင်းပြည်ဘာဖြစ်ဖြစ်ပြည်သူတွေငတ်တေးစိတ်ဝင်စားတဲ့အာဏာရှင်အုပ်စုရဲ့ရုံမှအောက်တန်းကျတဲ့နိုင်ငံရေးလှည့်ကွက်တွေအဲ့ဒီလိုခြေတလန်းမှားတာနဲ့တနိုင်ငံလုံးဒုက္ခကြောက်ကဘာတဲ့ထိုးကြနိုင်တဲ့အန်ဒီရဲ့တောင်ကြားအဲ့ဒီလိုအနေအထားမျိုးမှာကျမတို့ပြည်သူလူထုတရက်လုံးရဲ့မျှော်လင့်ချက်ဟာဒေါံဆန်းစုကြည်ပါကျမတို့နိုင်ငံကိုဒုက္ခတော်တွေကဆွဲထုတ်ကဲတင်နိုင်တာတနိုင်ငံလုံးမှာသူတယောက်ပဲရှိပါတယ်လူထုတရက်လုံးကထောက်ခံနေတဲ့အတွက်ဒေါံဆန်းစုကြည်အပေါ်မှာအာဏာရှင်တွေတစောက်ကမ်းမလုပ်ရဲဘူးမဟုတ်တာမမှန်တာဘယ်တော့မှမလုပ်ခဲ့မပြောခဲ့တဲ့ကမ္ဘာငြိမ်းချမ်းရေးနိုဘယ်ဆုရှင်ကြီးဖြစ်နေတဲ့အတွက်ကမ္ဘာအဖွဲ့အစည်းတွေဆုံးဖြတ်ချက်ချရခက်စေတာလဲဒေါံဆန်းစုကြည်ကြောင့်ပါပဲဒါကြောင့်ဒေါံဆန်းစုကြည်အသက်တရက်ရှင်ကျမတို့ရဲ့မျှော်လင့်ချက်တွေလည်းတရက်တိုးပါတယ်ဒေါံဆန်းစုကြည်အသက်နဲ့ခန္ဓာမြဲနေသမျှကာလပတ်လုံးကျမတို့အားလုံးရဲ့မျှော်လင့်ချက်တွေရှင်သန်နေတော့မှာပဲကမ္ဘာလဲမှာကိုတိုင်းပြည်ကိုတိတ်ခါရှိစေခြင်းနဲ့ခေါင်းဆောင်ကိုတိုင်းပြည်ကပြည်သူလူထုတွေရဲ့ဘဝကိုပြည်လည်နေတာမြင်ခြင်းနဲ့ခေါင်းဆောင်အဲ့ဒီခေါင်းဆောင်ကြီးကိုကျမတို့ကလည်းအသက်ရှိစေခြင်းပါတယ်ယောဂဗျာရီကင်းဝေးစေခြင်းပါတယ်သူကိုစိတ်ချမ်းသာစေခြင်းပါတယ်တကယ်တော့ဒေါံဆန်းစုကြည်ကိုကျမတို့ပြည်သူလူထုတရက်လုံးကကျမ်းမာပဂတိချမ်းသာစွာရှိနေစေခြင်းတာအခုမှမဟုတ်ပါဘူးကျမတို့ခေါင်းဆောင်ကိုရွှေဘုံဖျားအနောက်ဖက်မုံမှာပထမဆုံးအကြိမ်ကျမတို့မြင်ဘူးစဉ်ကသူ့အသက်က43နှစ်ပဲရှိပါသေးတယ်။ပထမဦးဆုံးနဲ့နောက်ဆုံးအကြိမ်အဖြစ်နိုင်ငံပိုင်သတင်းစာတွေထဲကနေမွေးနေ့ဆုတောင်းလေးထဲပြီးဆုတောင်းပေးခဲ့ကြတာမှတ်မိနေသေးတယ်။အသက်44နှစ်ပြည့်မွေးနေ့မှာပေါ့။အဲ့ဒီတစ်ကြိမ်တည်းပါပဲ။နောက်ပိုင်းမွေးနေ့တွင်မှာတော့သတင်းစာတွေကနေဆုတောင်းပေးဖို့ဝေးလို့ဒေါံဆန်းစုကြည်မွေးနေ့ရောက်ရင်တနိုင်ငံလုံးမှာရှိရှိသမျှဖျားစရီတွေရဲ့အင်္ဂါတောက်မှာတော့ဆုတောင်းပေးလို့တော့မရအဲ့ဒီလောက်ကိုလူတို့ချစ်တဲ့လောက်အာနာရှင်တွေမုန်းတဲ့ခေါင်းဆောင်ဒါပေမဲ့ကျမတို့ပြည်သူလူထုအတွက်ဒေါံဆန်းစုကြည်ရှိနေမှဖြစ်မယ်တကယ်၍သူများတစ်ခုခုဖြစ်ခဲ့ရင်ဆိုတဲ့အတွေးမျိုးရောင်လို့တော့မတွေးရဘူးပါဘူးတိုင်းပြည်ဟာဘာမဆိုဖြစ်သွားနိုင်တဲ့အနေအထားပါသူမရှိလို့လုံးဝမဖြစ်တဲ့အနေအထားတိုင်းပြည်ထဲမှာသူမရှိမှအေးမယ်ဆိုတဲ့အဖြစ်သမားတွေရှိနေတာကြောင့်လဲပူနေရပါတယ်။သူ့ကိုယုံကြည်စွာသူ့နောက်ကနေသူ့အရေးကိုမှီလိုက်နေတဲ့53တန်းသောပြည်သူတွေအတွက်ဒေါံဆန်းစုကြည်တစ်ခုခုဖြစ်မှကျမတို့အယံကြောက်နေပါတယ်။တနက်ကင်ခွင့်မရှိတဲ့တိုင်းပြည်မှာတနက်နဲ့ကျူးလွန်တဲ့ရာဇဝတ်မှုတွေထူထဲလာတာဟာမဖြစ်တဲ့လို့အာနာရှင်တွေအုပ်စုထဲမှာတနတ်တွေထင်သလိုကင်နေခွင့်ရတာဟာလေကျမတို့ပြည်သူလူထုရဲ့အပူကိုစိုးရင်အမှတ်ထိရောက်စေပါတယ်။လေစိမ်းမှမိတဲ့တနတ်တွေကြောင့်ဆိုရင်ပိုးမှန်ပါလိမ့်မယ်။စနိုက်ပါတွေပါပါတယ်။အဝေးထိပ်စနစ်နဲ့တနတ်တွေပြစ်လို့ရတဲ့ drone တွေပါတယ်။လက်နဲ့အတိုးအရှိဆိုတာတစ်ခုနှစ်ခုမဟုတ်အုပ်စုလိုက်တွေတွေးလိုက်ရတဲ့အခါကျမတို့အရင်ဆုံးစိတ်ပူတာကျမတို့ခေါင်းဆောင်အတွက်ပါ။အဲ့ဒီပစ္စည်းတွေကိုလက်ထဲကင်ဆောင်ထားတာကအာနာကိုမစွန့်ချင်ပဲပေးလိုက်ရသူတွေလက်ထဲမှာ
ဒီနေ့ online မှာလူတို့ခေါင်းဆောင်ကိုခါခါတီတီမုံတီးစွာဆဲဆူယုံရင်ကြမ်းတမ်းစွာပုတ်ခတ်ပြောဆိုနေကြသူတွေကိုကြည့်လိုက်အဲ့ဒီအာနာရှင်အုပ်စုတွေကအများဆုံးအဆိုးဆုံးအဲ့ဒီအာနာရှင်တွေကြောထောက်နောက်ခံပေးထားသူတွေကျူးလွန်တဲ့အမှုတွေအပေါ်မှာကင်တွယ်စစ်ဆေးနေပါတယ်ဆိုတဲ့တာဝန်ရှိသူတွေရဲ့လုံရက်ပါဇက်ထက်စကားတွေသတင်းထုတ်ပြန်မှုမမှန်တာတွေကိုမြင်နေရတဲ့ပြည်သူလူထုရဲ့ခေါင်းဆောင်အသက်ကိုရန်ရှာမှာအစိုးရအဖွဲ့တာဝန်ရှိသူတွေကိုဒုက္ခပေးမှာအကြမ်းကိုစိုးရိမ်နေကြပါလေအမေနာမေမီရဲ့ကိုယ်အမေဆိုတော့တန်တာကဘာခွင်းလုံးမချင်းညာဥပ္ပိုလ်နီအမှုအခုထိမပေါ်သေးတာကြည့်ပေါ့ပြမှုကျွလွန်သူတွေအထဲမှာကြည်လင်းကလွဲရင်အများစုဟာတက်ထွက်တက်မတော်သားအငိမ့်စားတွေပါအခုလက်နက်နဲ့မခန့်လေးစားလှုပ်ပြနေတာလဲအရင်အစိုးရဝန်ကြီးဟောင်းရဲ့သားသူတို့ပေါ်မှာပြည်ထဲရဲ့ကင်တွေပုံကအားရစရာမရှိအကယ်၍သာအဲ့ဒီတရားခံတွေနေရာမှာအန်တီနဲ့ပတ်သက်နေသူတွေဖြစ်ကြည့်ပါလားကင်တွေပုံပြောင်းရင်ကင်တွေပုံပြောပုံပြောင်းမပြောင်းရင်ပြောချင်တယ်လို့ပြောအဲ့ဒီလိုပြည်သူရွေးချယ်ထားတာမဟုတ်တဲ့ဝင်ကြီးဌာန3ခုပြည်သူအစိုးရရဲ့စီမံခန့်ခွဲမှုအောက်မှာမရှိတဲ့ဝင်ကြီးဌာန3ခုအဲ့ဒီဌာနကြီးထင်ရဆိုင်နေတာတွေတောက်ခွေမရှိသမျှဒေါ်ဆန်းစုကြည်ကိုပဲကျမတို့လုံးဝယုံကြည်အားထားနေရမှာပါပဲ။ကဲရဲ့တလေရှုံချတယ်လေကြောင်ရနောက်တော့အရှုံးမပေးလိုက်နဲ့ဥပဒေတွေမစိုးမိုးသမျှကာလပတ်လုံးပြည်သူတွေရဲ့လုံခြုံရေးကလည်းစိုးရိမ်နေရတာနှိမ့်စင်တဲ့အမျှပါငါးလောင်းပြိုင်မှုမပေါ်သေးတာ၉နှစ်ကျော်ပြီရဲမိသားစုရဲ့လေးလောင်းပြိုင်ကိုမဖော်နိုင်တာစိုးရိမ်စရာအမြန်လမ်းပေါ်မှာပိုးဆိုးပက်ဆက်လုပ်သူတွေမပေါ်သေးတဲ့အတွက်၉လောင်းပြိုင်ရဲ့ဝိညာဉ်တွေကိုလည်းအားနာစရာကိုပါကြီးဒေါခင်ဝင်းအဲ့ဒီလိုအမှုတွေလည်းလက်တယ်မပေါ်လေပြည်သူတွေရင်ထဲကအတန်တရားတွေပိုကြီးလေပါပဲအခုပဲကြည့်နေခင်းကြောင်တောင်တနက်နဲ့ကံဘောစာဘန်ကိုတများတိုက်ပြင်ပြီတရားခံမမိရင်ဘလို့လုပ်မလဲဘယ်နေရာမှာဘလို့တွေထက်လို့အောင်မလဲတွေးပူမိပါတယ်အပူဆုံးကတော့လူတုကောင်းဆောင်ကိုထိရင်ဆိုတာဒုက္ခပါပဲလူတုကောင်းဆောင်ကလည်းသူ့လုံခြုံရေးကိုဘတော်မှခရူးမဆိုင်တဲ့2015မတိုင်ခင်မဲဆွယ်ပွဲတွေသွားတော့သူ့ကိုလှုပ်ကြံမှကြောက်လို့ပုဂ္ဂလိကလုံခြုံရေးကုမ္ပဏီတစ်ခုကအခမဲ့လုံခြုံရေးယူပေးပြရစေဆိုတာကိုတော့ညင်းခဲ့သူကျမလုံခြုံရေးထက်ကျမဟောပြောပွဲကိုတက်ရောက်တဲ့ပြည်သူတွေရဲ့လုံခြုံရေးကိုဂရုစိုက်ပေးပါပြောတဲ့ခေါင်းဆောင်တရားမှမကြောက်တဲ့အဖေတူသမီးဒါပေမဲ့ကျမတို့ကကြောက်တယ်သူမရှိလို့မဖြစ်တဲ့အတွက်ကျမတို့ပြည်သူတရက်လုံးကတော့ဒေါန်ဆန်းစုကြည်ကိုလှုပ်ကြံမှကြောက်တယ်ပြည်သူချစ်တဲ့ခေါင်းဆောင်တွေအပေါ်မနာလိုသူတွေကအချိန်ခေါင်းဆောင်အကွက်ဝင်ရင်လှုပ်ကြံတဲ့ဖြစ်ရက်တွေကဘာပေါ်မှာဖြစ်ခဲ့ပေါင်းများခဲ့ပြီး
ဒါကြောင့်ကျမတို့ခေါင်းဆောင်ကိုစိတ်ပူတယ်။ဒီခေါင်းဆောင်ဟာမြန်မာနိုင်ငံအတွက်မရှိမဖြစ်မှုအသက်တမျှအရေးကြီးပါတယ်။ဒေါက်တာဆန်းစုကြည်ဟာမြန်မာနိုင်ငံရဲ့အသက်ပါပဲ။ဒေါက်တာဆန်းစုကြည်တစ်ခုခုဖြစ်ရင်တိုင်းပြည်လည်းတစ်ခုခုဖြစ်တော့မယ်ဆိုတာကိုသိထားကြပါ။ကိုယ်ခေါင်းဆောင်အတွက်မျက်စိတွေဖွင့်နားတွေစွန့်ပြီးအဖြတ်သမားတွေကိုမျက်ခြေမပြတ်စေချနဲ့။အာဏာယူတွေနဲ့အပေါင်းပါတွေရဲ့အကြောင်းကိုမျက်ခြေမပြတ်စေနဲ့ပြည်သူတွေညီဖို့လိုပါတယ်ညညွတ်စွာခေါင်းဆောင်ကိုဝန်းရံကြပါတန်တရားဖြစ်စရာတွေမြင်ရတွေ့ရရင်အချင်းချင်းလက်တို့သတိပေးကိုယ်ခေါင်းဆောင်တွားလီရအရက်ဒေတာကဒေတာခံတွေကိုလည်းအသိပေးအဖြစ်သမားရဲ့အန္တရာယ်ကိုသတိထားပြီးတက်ဆန်းတွေ့ကာဝယ်ပေးကြပါလို့စိတ်ပူစွာတိုက်တွန်းပေးလိုက်ရပါတယ်ရှင်နောက်တစ်ပတ်အစီအစဉ်မှုကတော့ဥတ္တတနှင့်ကိုမြူဦးပဲဖြစ်ပါရဲ့ရှင်။စောင့်မျှော်နားတော်တာဆင်ကြကြပါရှင်။